อารมณ์มิงหลาทีนี้จนเราซึ้งในเมยเจ้าอย่างรอบเมล่าเตี้ยนนี้ปอนเนาะมณีหา BBC มาดอยีอองก็อินเทอร์วิวหลุดตัวในปกปู่ตรงๆออกชื่อเลยครับโห NUG ก็กกวยวินจีอุ๋ยยีมอนาว ABSD ก็จองตาก้าวตรงทุกผิดเดสไลด์ย่ออองเนี่ยเนาะอเมริกันก็บําหมอกขะและเพชดุจยาบุญมูจีและเพชตดอกเตอร์มีมี่วินบัตปอนเนาะ ဆိုတော့သူတို့တို့ရောက်တဲ့အင်တာဗျူးကိုကျွန်တော်နှာထောင်ပြီးတော့ဒီ live ကိုလွှင့်လိုက်ရင်ဖြစ်ပါတယ်။ဆိုတော့မေလာတည်းအနေနဲ့မနေ့ကအင်တာဗျူးမှာဒီ NUG ရအတွင်ဟိုကာကွယ်ရေးဝန်ကြီးဦးရီမောင်ကနေပြီးတော့ဒီစစ်တပ်ကတူတာပြည်သူ့ကာကွယ်ဖို့မလုပ်ဘဲနဲ့ပြည်သူ့ဖိနှိပ်မှုတွေလုပ်လာတဲ့အတွက်ကြောင့်ပြည်သူ့ကာကွယ်ဖို့တောင်းဆိုရတဲ့အတွက်ကြောင့်တို့မြော်တာညော့ပေါင်းဆွေးနွေးရနေပြီးတော့ အဲကာကွယ်ရ so, တဲ so, ့ဖွဲ့စည်းဖို့တွန်းလာတိုက်ခတ်ဖို့လောက်ရလေလို့ပြောသွားတယ်ပေါ့။နောက်ဒီဇလိုင်းရောင်းအောင်ဆိုရဲဒီ ABS တဲ့ခေါင်းဆောင်တူကလည်းဒါလိုအပ်ချက်အရလည်းလည်း kajian တာဖြစ်တော့ပေါ့နော်သူတို့ kajian လုပ် kajian မဟုတ်ဘူးတွန်းပို့လို့ kajian ရတာပေါ့နော်။ဆိုတော့ဒါဒါဒီနှစ်ချက်ကိုသူတို့ပြောသွားတာပေါ့နော်။ဆိုတော့ကျွန်တော်ခုဆွေးနွေးမှာကပြည်သူကာကွယ်ဖို့ ဒီဒီကဝိတ်တပ်ဖွဲလာပြည်သူဟိုပို့နင့်အောင်ဖြစ်မသွားဘူးလားเนาะစလိုက်ရောအောင်ပြောထားတယ်လိုအပ်ချက်ရာเนาะကျွန်တော်တို့မှာရွေးချယ်စရာလမ်းကုံသွားပြီလားเนาะသူပြောသားတဲ့ပုံအရောဒီဟာကိုတွန်းပို့တဲ့အတွက်ကြောင့်မလွဲမရှောင်သာခံရတော့ဘူးကျွန်တော်တို့မှာအော်ပရှင်တွေကုံသွားပြီလားရွေးချယ်စရာ ပေါ်ကောင်းတဲ့လမ်းဒီမရှိတော့ဘူးလားဒါမှကျွန်တော်ဆွေးနွေးတော့မှာရှိတယ်ဆိုတော့ဒါအောင်မဆွေးနွေးခင်မှာခုနအမေရိကန်တမ်ဘရောင်းကနေပြီးတော့ဒုတိယဘုံမူကြီးလက်ဖြစ်တယ်ဒီဒေါက်တာမီမီဝင်းဘတ်ကမြန်မာစစ်ဥစည်းတက်သူမှလည်းလုံခြုံရေးနဲ့နိုင်ငံကနိုင်ငံတကာရေးရာပြင်ญาရတ္တိကိုလည်းသူတင်ကြားပေးခဲ့မှုတွေပေါ့နော်နောက်ပြီးတော့အာရှပစိဖိတ်စင်တာဖော်စီကျူရီတီစတဒီမှာ လုံးချွေဌာနပမောက်ခဖြစ်တယ်တော်ဝင်ထားဆောင်နေတယ်ဒီစစ်ရေးရောနိုင်ငံရေးရာရောကပတ်အနေထားရာရောအီရတ်တို့ဆီးရီးယားတို့မှာအာဖဂန်နစ္စတန်တို့မှာစစ်ရေးတွေ့ကြုံနေလေ့လာစူးမှုတွေပြည့်ဝတယ် qualified ဖြစ်တယ်ဟိုစစ်ဘက်ဆိုင်ရာပညာရှင်ဆိုတော့ဒီညာကသူကနိုင်ငံရေးပါလေ့လာ ကြွချောင်းပညာရှင်တူဖြစ်တယ်ပေါ့เนาะဆိုတော့ तू प्रथमा ဥဆုံးဒီดော်ยีအောင်មីတဲ့មីកုန်း ਉਹ तू प्रथमा ဥဆုံး तू ဖြេរလိုက်တဲ့សកលងការ emotional response បងเนาะเนาะ sex ខံစားမှုចောင်းតំပြានដែរយោអធុត្រីថាហោបងเนาะဆိုတော့ဒီ ahari របមាអចុសត្តិទីទៅទេឆ្លាលេឡោបងเนาะဆိုတော့ तू ပြောသွားដែរ리고ကျွန်တော်ជីកទៅនិយាយមិលជីកទៅនិយាយមិលដូច្នេះត្បော ဒီအတိုက်ခံပါတီပေါ့နော်ဒီ CRPH တို့ NUG အစိုးရတို့ဟာလက်နက်င်လွှေ့ရှင်နိုင်ငံရေးထောက်ပေါထောက်ခံမှုတွေရောက်ကြသွားမြင်ရပ်ဆိုင်သွားမြင်နောက်ပြည်သူလူထုနဲ့လဲကင်းကွာသွားမြင်သူလက်နက်င်တွေထဲထဲကြောင့်ပြည်သူလူထုနဲ့မြုပ်ပြကြီးဂျွာတွေနဲ့ကင်းကွာသွားမြင်နောက်တခါစစ်တပ်ကိုစစ်တပ်ရှင်အမအောင်အမာခြင်းရင်ဆိုင်တဲ့အခါမှာပြည်သူလူထုဟာတိတ်ကြီး ยาสีมุรีฉีดလာတဲ့အတွက်ကြောင့်လူတို့ရဲ့ထောက်ခံမှုလည်းလျော့ကြသွားနိုင်တယ်ပေါ့နော်ဆိုတော့နိုင်ငံရေးလှုပ်ရှားမှုကိုစစ်ရေးကလှုပ်ရှားမှုကဥဆောင်သွားရင်ဒါကจတ်ส่งသွားနိုင်တယ်ပေါ့နော်ဆိုတော့ तू ပြောတော့တာကတိုက်ပွဲနိုင်တာနဲ့စစ်ပွဲနိုင်တာမတူဘူးဒီစကားကသိပ်ကောင်းတယ်ဗျဒါကျွန်တော်မကြမကြ赖จาမှုတယ် Battle Net War ပေါ့နော် Battle League နိုင်သွားတယ် နေ no, are, ma, a, leading, ာ်သ no? so, um um ူအမေရိကန no? ်ကတည် adi, းဒီဗ nah ီယက်နမ်မှာတိုက်တာသူတို့စစ်သား၄သိန်းရှုံရှုံလေဗီယန်ကစုစုပေါင်း၂တန်းကျော်တည်တော်ပေါ့နော်သူတို့ဗီယက်နမ်မှာတိုက်ခဲ့တဲ့တိုက်ပွဲတိုင်းမှာသူတို့အမေရိကန်တပ်ကအောင်ပါလေ Battle တွေမှာအောင်ပါလေဝါးမှာရှုံရှုံသွားလေဒါက tactical အမြင်နဲ့ strategic အမြင်กว่าရှားမှုပဲပဲနော်ဟိုနေရာဒီကွက်ទីနေရာဒီကွက်လေးမှာနိုင်တာကဒါ တခုလုံးကိုနိုင်တဲ့အနိုင်မဟုတ်ဘူးเนาะဒါမဟာဗျူဟာမြောက်နိုင်ခြင်းမဟုတ်ဘူးဆိုတော့သူသတိပေးသွားတဲ့သဘောပေါ့เนาะအဲ့တော့မျိုးပြစ်ရစ်ပွဲဖြစ်ခဲ့လို့ရှင်ပြည်သူတွေဘလို့ထိခိုက်နစ်နာတယ်ဆိုတော့လေသူကအလေးအနက်ထားပြီးသတိပေးသွားတာစီးရီးအောင်ကြည့်ပါ့နော်စီးရီးအမှာချိန်မှတဲ့အဆောက်အဦဆိုတော့မရှိတော့ဖြစ်သွားပြီညက်ညက်ကြည့်တော့လေเนาะဆိုတော့ကဒီဒီနိုင်ငံရေးဆုံးဖြတ်လမ်းကြောင်းတခုမှာခဲ့လို့ရှင် ပြင်းဆုပ်လို့အင်တန်ခက်ခဲသွားပြီဆိုရင်နှစ်ဘက်လုံးလုံဂျုံတွေဖြစ်သွားပြီဆိုရင်တစ်ဖက်ကဝဲကွာမှုတွေပုံများလာပြီဆိုရင်နိုင်ငံရေးအပြေရှားမှုတွေပိုပြီးအားနဲ့လာတကယ်တော့ထိတဲ့နင့်နာတဲ့လူတွေကလက်လက်ကင်နာတဲ့နှစ်ဖက်ကလူတွေမဟုတ်ဘူးတကယ်တော့ပေးဆက်လိုက်ရတဲ့လူကဒီကြားထဲမှာဓားစာပင်ဖြစ်တဲ့ပြည်သူလူထုတွေညက်ညက်ချေသွားတဲ့ပြည်သူလူထုတွေဖြစ်တယ်ဆိုတော့ ตัวอ่ะตรีไปตัวนะป่ะเนาะだจ้องနိုင်ငံရဲအမြင့်ကိုစီးရဲအမြင့်တဲ့ပို့ပြီးတော့အဓိကထားအမြင့်ဆိုတာသူตรีไปตัวပေါ့เนาะဆိုတော့ဒီနေရာမှာ तू တစ်ချက်လေးထပ်ပြီးตัวပြောပြောသွားတာလေတော်တော်ကောင်းနေစက္ကလုံဗျာ survival strategy ပေါ့ဒီတိုင်းသားတွေလက်လက်កိုင်တာက survival strategy ၊သိမ့်မှန်နေစက္ကလုံဗျာတိုင်းသားတွေအနေထားလက်လက်မကိုင်လို့မရတော့ဘုံเนาะသူတို့က ဒီမျိုးပြနေကိုဝေးກွာနေဒီချိຍຫວາလေးတွေမှာဟိုတကွະဒီတကွະနေတာเนาะໂຕຫມາກະກົຫຼະກົ້ມບາຟົງເລີບາລີ້ຊິດາລູກວ່າຍາໂຕຫມາຕິຫວາລົງຈုတ်ວ່າຍໍມາບຣູມາຕິດາຫມໍນໍສະນໍໂຕໂຣກາດີເລັກແນ່ກັນຍັງ survival strategy ຜິດດີໂຕບໍ່ກັນລູ້ແມ່ຍໍນໍໂຕຫນີແດ່ໂຕຫຍະສິດໃຫມ່ບຽນອັນອີ່ອະຫນີດາຕົງ ကျွန်တော်တို့ကဒီဒီမြို့ပြလူသားစားက survival strategy ကတိုးတဲမှာလည်းနေ gain သလား survival strategy ကမြို့ပြပေါ်မှာပဲရှိသလားဒါ우ကျွန်တော်တို့လင်းနေတာပြီးတော့ရွေးချယ်မှုမှန်မှုလို့ရတယ်တကယ်လို့ရွေးချယ်မှုမှားသွားရင် survival strategy ကနေပေါ့ suicide strategy ဖြစ်သွားမယ်မိမိကိုယ်ကိုမိမိတတ်တည်တဲ့ strategy ဖြစ်သွားတယ် เดี๋ยวนี้อีโออีเอโอนี่နိုင်ငံတကာနဲ့ဆက်စံသံကားပြောနေတာဦးဟာอีเอโอတော်มาနိုင်ငံတကာနဲ့ဆက်စံနေတာវិញเนาะငါတို့ level နိုင်ငံတကာနဲ့ဆက်စံလို့ရမထင်ねเนาะမထင်ねဒီနေ့อีโอတွေတိုင်းရတာလက်နဲ့កាយတတ်တယ်နိုင်ငံတကာနဲ့ဆက်စံ ქვენ ရရလာခြင်းទីအစိုးရနဲ့တို့တွေနေကြမှာ peace process ရှိနေလို့ peace process မရှိတာနဲ့အများတို့နိုင်ငံတကာကတို့ကိုဒါတပုံမဲဒါမို့နိုင်ငံတကာကုလေယာဒါတီဆက်ဥတွေကိုစန့်ကျင်တော်လာနေတာတပုံမဲတို့ကို officially ဆက်သွယ်လို့မရဘူးကျွန်တော်တို့မန်နီဘလော့မှာဒေါက်တာစင်ဝင်အစိုးရရှိတယ်လို့ပဲနေပါဟုတ်လားဒီအစိုးရတာဝန်ရှိတဲ့လူတွေကကျွန်တော်တို့ဘလုံက officially ဒီဒေါက်တာစင်ဝင်ကိုဆက်သွယ်လို့မရဘူး Republican Party တို့ IRN တို့ဒါဒါတော့မှတို့လျှ ए, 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 आ, ော့ဝက်ပြီးတာဟာတော်တော်ဒီမန်နယ်ဘလော့နော်ဆိုတော့ဒီတိုင်းပဲခမဥပမာအခုပဲကြည့်လိုက် AA ကိုကြည့်လိုက် AA ရဲ့ state.ga အချပ်ဖက်အဖွဲမှာရှီတော့က state နဲ့အချပ်ဖက်အဖွဲကပယ်ဖြစ်လိုက်တဲ့ state မတူတော့ဘူးအချပ်ဖက်ဖွဲမှာရှီတော့ကသူ့ရဲ့ international contact က very limited ဖြစ်သွားပြီနော်အဲ့တော့ तू က အဲ့ဒီအချော့မဆင်ရပယ်ဖြတ်ခံရပြီးတော့ဒီအစိုးရနဲ့ negotiation လုပ်လာတဲ့မြန်မာ international ရဲ့ recognition ထောက်ခံမှုပြီးအခုညီပေးမှုတွေရလာတယ်ဒါဆိုဒီဟာကဟို EU တွေကိုနိုင်ငံတကာကဆက်ဆံတိုင်းငါတို့ကပြည်သူလူထုတင်မြောက်တဲ့အစိုးရကရွေးချယ်ထားတဲ့အမတ်တွေဖွဲ့လာလို့ဆက်ဆံမယ်လို့မထင်ねเนาะဒီ990လုံးကဒေါက်တာစင်ဝင်ရဲ့ညွန့်ပေါင်းဆိုရလေ เนอะอมัดยในเผื่อราดาเวตรุเล่เวเสร็จสั่นบ่เมียดีนี่ UNGCBH ม่องณาการเสร็จสั่นนี่ล่ะโพลิติคอลวินอีนเนี่ยเสร็จสั่นนี่ล่ะณาการเยอสุเผื่ออีนเนี่ยเสร็จสั่นล่ะแค่เราดีเล่เนก่ายเนี่ยเนี่ยเอาปูบี้แท้ๆวุ่นๆตวลีลีณาการณาเนี่ยปูบี้แก้กวลีลีพิสูลูทุเนี่ยปูบี้แก้กวลีลีสร้ลามายีขึ้นมาโหจนปริไปเจ ဒီ beginning အခါကြတော့ဆိုတော့ကျွန်တော်တို့ကဒီအခုကျွန်တော်ပြောကျင်တာဗျာဟိုကျွန်တော်တို့อ่ะဆင်ရှင်ုံတရားပြီးပြောက်ကုန်ပြီလားเนาะဒီ Einstein ကို Martin Luther King ကိုဗာပြောခဲ့လေဆိုတော့လောကကြီးပျက်စီးတာဟာတဲ့လူညနေလူစိုးတွေကြောင့်ပျက်စီးတာမဟုတ်ဘူးတဲ့เนาะလောကကြီးပျက်စီးတာ ဒီလူညံ့နေလူဆိုးတွေထင်ရလို့နေတာလမားတွေလို့နေတာဘာမှမပြောဘဲနဲ့ညင်ကြည့်နေတဲ့လူတွေကြောင့်ပြဿနာဆိုးတော့ကျွန်တော်ဒီနေ့ဆိုရှယ်မီဒီယာကိုကြည့်လိုက်လို့ရှင်ဒါခြောက်ရိုက်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဆိုရီးဆိုရှယ်မီဒီယာကဒါတစ်ခုပြီးတော့ဆက်သွယ်ရိုင်းကြောင်းဒီဆိုရှယ်မီဒီယာတစ်ခုလုံးမှာเนาะချာမဲတွန့်လာမဲ ခုတ်가면လက်လက်ခိုင်တိုက်ရမယ်တာဒီပဲလွှမ်းမှုနေစောကျွန်တော်ပြည်သူလူထုအပြစ်ပေးပြောလို့မရဘူးပြည်သူလူထုတို့ဒီတိုက်ဒီခေါင်းဆောင်တွေလူတွေညာတို့ရဲ့ဒီတို့ရဲ့အသက်ရှင်နေမှုကိုချင်းချောက်လာပြီးတို့အသက်အန္တရာယ်ကိုပေးလာပြီးတို့အသက်ရှင်ရဲ့ဒီကိုကက်ခဲလာပြီးဆိုရင်တို့အသက်ရှင်မှုရုံးကန်ကြမှာပဲနော်စောတို့တို့မြင်တဲ့လမ်းကိုတို့သွားမှာပဲ ทวีเมฆก๊องซองลงได้ดูดิอุ้มมาก๊องซองซะหน่ําเปาะเงี้ยศิฎฐะปอเนาะศิฎฐะจ้างโอเลยจ้างเนี่ยศิฎฐะกะตูอ่ะรู้ฤิโกမျိုးเปาะปอมมาดูยินไม่สั่นไนอูเนาะမျိုးเปาะปอมมาดูยินสั่นรู้ไม่เอาမျိုးเปาะปอมมายินสั่นดิเหมี่ยตูนําเมเป็ดตาอีเด้ะだเจ้าตูอ่ะดีนี่ลงนี่ดากะดิ88อันไดแมเนาะ88 88เราบอกว่าเค้ารู้ว่า ဟိုကျွန်တော်88ကလူကြီးလို့ထင်တယ်မဟုတ်ဘူးပြခက်အမှားဒီ2021ဒီနေ့ရေတော်ပုံเนี่ยတိုက်ရိုက်တန်းတူနှိုင်းယှဉ်လို့ရတာဗမာပြမ88ရေတော်ပုံပဲဒီ contemporary political scenes မှာပေါ့နော်ဒီနေ့လက်တော်နိုင်ငံရေလွတ်လိုက်ရပြီနိုင်ငံရေခြေနေမှာဒီ88เนี่ยဒီဒီနေ့ဖြစ်နေတာဟုနှိုင်းယှဉ်လို့ရတာ2021ပဲရှိတယ်ကြည့်ကျွန်တော်88も88မှာပါခဲ့ပြီမြင်ကျွန်တော် တောင်ကောက်ကနေစနေကွန်ဆယ်လီကွန်ဆယ်ချောင်းတက်တို့ကြောင့်သားဒီမှာပါခဲ့တဲ့လူတွေပေါ့68မှာတော့ပါခဲ့တယ်68ကကျွန်တော်တို့ကစ်မဟုတ်တော့ကျွန်တော်တို့ကစ်လုံဖြစ်သွားပြီเนาะဒါပေမဲ့68ကဒီမျိုးပြပေါ်မှာသူတို့ဒီလိုတက်ဖြတ်မှုတွေအားလုံးဟာပြည်သူလူထုရဲ့ထောက်ခံမှုကိုကဲကွာစေပြီးတော့တက်ဖြတ်ခံရတဲ့လူတွေဘက်ကပြည်သူတွေဘက်ကပြည်သူတွေရဲ့ချင်းချင်းပြောင်းပြီး ຊານາບິເດປູປ້ອງລາມົາໂຕລົຈောက်ແດ່ເ퇴ຈອງບາລົດແລ້ວດີລະລູດີໂອຂະແມຍຕໍແດ່ມ້ອງໂທລະປໍຕົ້ມໂປລະອັນອີ່ໂຕງອະກາດີດະລາບໍ່ຊິຮູບັດກາດີກົ່ງກາດີບໍມາຂະແມຍດີລູງແງດີເສຍຍ້ໍ9ຍ້ໍ20ຂະແມຍລູງແງດີບາຕິບໍ່ຖ້າຊິບັດກາມາພໍລອງພໍລອງປ ્યો ຈາແດ່ທະມິນຊາຍມາລ້ານມາທະມິນຊາຍມາພໍລອງພໍລອງປ ્યો ຈາແດ່ຕໍແດ່ຕົ້ແມ່ລູງແງ ဒါကြောင့်ဆိုရင်စီးရာစီးသွားရတယ်ဘာဆက်တော့မှမရှိဘူးလမ်းရောက်မှသမင်းဆန်ုံမေးလဖေးဆန်ုံမေးဒီဒီဒီတပုံနေရှိဘယ်လိုရောက်အောင်သွားရမလဲခင်းညွတ်ထောက်လိုင်းကြီးကအဲ့ဒီတော့အမြင့်ဆုံးအခြေအနေနော်ဒီ88ရေတို့ပုံကြီးကိုခေါင်းဖြတ်ဘူတောင်ဖောက်အစိကရေတွင်းတွေအစိကနဲ့ဒီဖြက်စည်းတဲ့အမြင့်ဆုံးအနေထားမှရှိတယ်အတော့ပဆုံးအခြေအနေမှရှိတယ်ဒီခင်းညွတ်ထောက်လိုင်းကြီးကဒီလူငယ်တွေ ਨੇ ဇတ်တော်တဲ့အတွက်ပြည်တဲ့လူငယ်တွေ ပြောက်ကုန်မထုံးမဖောင်းသူတို့လှုပ်ပစ်ထားလိုက်เนาะဘာလို့ဆိုတော့သူတို့ကဒီမြို့ပြမှာဖြစ်နေသည်မြတ်သူတို့အထက်ကအမာရွတ်ကြီးပဲနိုင်ငံတကာပို့တည်ဟိုမှာဒီလူတွေကိုတော်ရဲယောက်သွားရင်တော်ရဲယောက်သွားရင်လူမသိသူမသိတဲ့စစ်မြင်းပြမှာသူတို့စစ်သားတွေ ਨੇ တတ်ရလို့ရှင့်ဒါသူတို့အထက်ကနိုင်ငံကြီးအမြတ်လေဗျာเนาะဆိုတော့အကြာတော့ဒါစစ်တပ်ကသူ့အလို့သူလောက်တာသူ့ရဲ့ဒီကျွန်တော်ခုနမနေ့ကလည်းဒီနေ့ကလည်းပြောခဲ့သလို ဒီလူလူအောင်ကြွားမှုတွေကိုဖိနှိပ်တဲ့အဆင့်ဆင့်တွေဖြုတ်ခွဲတဲ့အဆင့်ဆင့်တွေသူသူတည်ပိတာနော်ဘယ်ကျွန်တော်တို့လှုပ်ခဲတဲ့ចောင်းသားလှုပ်ရှားမှုမှန်တယ်မ냐ရှင်းလေးလုံးကအစဘယ်လှုပ်ရှားမှုမှမှန်တယ်မ냐တောခိုရာကအစ APSD ကကအစចောင်းသားထောက်လာရင်မလွတ်ပေးထားတဲ့တော်လာရင်ဆိုလည်းမရှိဘူးအထက်တွေဝယ်မယ်အချင်းချင်းဆွတ်ဆွဲခိုင်းမယ်မယုံတဲ့ငါပြောင်းအောင်လုပ်မယ်တွေးခွဲမယ်တဲ့ဒီလူတွေက ခင်ဗျားဒလန်ဒလန်ခင်ဗျားတို့ပြောနေတယ်တလွဲဖြစ်နေတယ်နော်ခင်ဗျားတို့ဒလန်ထင်တာခင်ဗျားတို့ဒီလှုပ်ရှားမှုကိုမထောက်ခံတဲ့လူခင်ဗျားတို့လှုပ်ရှားမှုဆန့်ကျင်တဲ့လူဒလန်ထင်တာအဲ့ဒါဒလန်မဟုတ်ဘူးဒါသူ့ရဲ့အမြင်ကိုခင်ဗျားတို့မြင်တာကိုခင်ဗျားတို့မြင်ခွင့်ရှိလို့သူ့အမြင်ကိုသူမြင်တာဒလန်မဟုတ်ဘူးဒလန်ဆိုတာကခင်ဗျားတို့နိုင်ငံအတူတူလှုပ်ရင်း၊ဂိုက်ရင်းခင်ဗျားတို့လိုပဲတက်ကြွနေတဲ့ခင်ဗျားတို့ရဲ့ခေါင်းဆောင်တွေမှာပါဝင်ရင်းနဲ့ခင်ဗျားတို့ရဲ့နောက်လိုက်တွေမှာပါဝင်ရင်းနဲ့ ခဲရိုလမ်းမပို့တာတဲရွင်းပို့တာခင်ဗျားတို့သတင်းကိုပို့တာအဲ့ဒါမှဒလန်နော်ခင်ဗျားတို့မမှန်ဘူးဟိုမချိုက်ဘူးမထောက်ခံဘူးပြောတာဒလန်မဟုတ်ဘူးဒါသူ့လူ့အခွင့်အရေးခင်ဗျားတို့လူ့အခွင့်အရေးကိုသူများလေးစားစေချင်သူများလူ့အခွင့်အရေးကိုလည်းခင်ဗျားတို့လေးစားအောင်ပါဒါဒီမိုကရေစီလေစစ်တပ်ကသူနဲ့အမြင်မတူတဲ့လူလူချင်းမုန်းတယ်လို့ကျွန်တော်တို့ပြည်သူလူထုကလည်းသူကိုနဲ့အမြင်မတူတဲ့လူချင်းမုန်းနေဆိုကျွန်တော်တို့လည်းစစ်တပ်နဲ့ဘာကွာကြတော့ဘာကွာခြားတော့မလဲနော်ဆိုတဲ့အခါကြတော့ ဒါကစစ်တကသူ့လိုသူလောက်တာဒီခုနတာမအားဖြင့်လူငယ်တွေပြည်သူတွေอ่ะမိမိရခံစားချက်နဲ့မကြည့်မီ natural response ပေါ့เนาะဒါ survivor ပေါ့ तू तू လမ်းကြီးတာဟာဒါကျွန်တော်အပြည့်မပြောဘူးဒါပေမဲ့ဒီတော်လိုင်းရတစ်ခုလုံးဒီလူလူလောက်ချောင်းမှုတစ်ခုလုံးကိုလွှားမိုးချုပ်ကန်ပြီးတော့ guideline ပေးနေတယ် CRPH လို့ NGO လိုပုံစံတွေရတော့အများကြီးတော်မှရှိတယ် น้อกวยณีทากูติ่อ่ะเมดิอเมรานตတ်มดอหึนปอง90จอผีรึนสิอตีตีนเนี่ยจอกพั่วเปียวနေတာမဟုတ်ဘူးနော်တက်ဘွဲရပ်ဘုပျောနေတာမဟုတ်ဘူးနော်တက်ဘွဲပုံက္ကရမားနေတယ်လွဲနေတယ်ပြင်ဘုပျောနေတာအညာခံဘုပျောနေတာမဟုတ်ဘူးဘယ်တော့ငောက်မှာလဲမပြောခဲ့ဘူးနော်ဆိုတော့ဒီလူတွေကိုနော်ခင်အရောမိเจ้าကိုရေထဲမှာတွားပြီးတော့စိတ်ခေါ်ဆိုလို့ဖြစ်တာနော်မြို့ပြတ်มาဒီလုတ်တယ်သူတို့ crash လုတ်တယ်ဒါမှမင်း ရွေးချယ်ကြလမ်းမချူဓမ္မနဲ့ရွေးချယ်ကြလမ်းမရှိတဲ့အဆိုးရည်ကြရီးကအဆိုးအနေဆုံးယွေးပါမဟာအဆိုးယုံမယွေးပါနဲ့ကျွန်တော်ပြောတဲ့သဘောကခင်ဗျားတို့ဒီလက်နက်ကန်လမ်းကြောင်းကိုယွေးမယ်ဆိုရင်ဒါကအင်တာချိမတဲ့နောက်ဆုတ်လို့မရတဲ့အမှားကြီးဖြစ်သွားမယ်ဒါကြောင့်ကျွန်တော်ကအမုန်းခံပြီးတော့เนาะခုနကကျွန်တော်ခုနကပြောသလိုဆိုရှယ်မီဒီယာမှာခင်ဗျားတို့ဒီကိစ္စအマーနေတယ်မလုတ်ပါနဲ့တက်တက်ကြွကြွပြောတဲ့လူလက်ရှိုးရင်လို့တော် يعني တရိုရှာယူရမယ်နော်အဲ့တော့ကျွန်တော်ပထမပြောခဲ့သလိုဒီလောကကြီးပျက်စီးတာကအမြင့်မှန်တဲ့လူအမြင့်မားတဲ့သင်ရာလောက်တဲ့လူတွေကြောင့်ပျက်စီးတာမဟုတ်ဘူးလူလမ်းကြောင်းမှားနေတာတိရသန်း ਨੇ ငါငါဒီလိုပြောလိုက်ရင်ငါ့ဟောအပြစ်တင်ကြမှာပဲဝိုင်းဆဲကြမှာဝိုင်းကောက်ကြမှာပဲဆိုပြီးတော့သူရဲ့ခေါင်ဆောင်ဇွန် ਨੇ နှုတ်ပိတ်နေကြတယ်မိမိရဲ့အမြင်တွေကိုပြည်သူလူထုအကျိုးနော်ဒီနေ့တိုင်းပြည်ရဲ့အကျိုးနော်အနာဂတ် ပေးကိရှင်နေဖြစ်တဲ့လူငယ်တွေရဲ့အကျိုးရှေးရှုပြီးတော့မပြောပဲနဲ့เนาะဒီနှုတ်ပိတ်ပြီးနေတဲ့လူတွေကြောင့်ကျွန်တော်ဗမာပြည်啊ဒီတိုင်းဆက်သွားလို့ရှိရင်အင်တိုင်းတောင်ကြေွဲစရာ ਨਹੀਂ ရှိဘူးဒါကြောင့်ကျွန်တော်ကတိတ်ပြောတိုင်းပြောတိုင်းအစဲခံနေရလို့တိတ်ပြောနေတဲ့လူတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကိုကျွန်တော်신진ုံတရားနေကျွန်တော်စဉ်းစားတဲ့အခါမှာဘုရားရှေမဟာရတ္ထရထတာရာကြီးခဲ့တဲ့ဇာပုပ်လို့ပေါ့နော် ဆိုရရှိကစွာလာရေเนาะစစများပြားထပရှင့်မိငှောင့်ဝင်ရှီကျွန်တော်တာဝင်မဖြစ်အောင်เนาะဒါကျွန်တော်တာဝင်ဟိုဒီနေ့ဒီခက်ပေါ်မှာဟိုပြပအကနေပြီးတော့လေလုံးတဲ့နေလိုင်းတဲ့ကျွန်တော်ပြောနိုင်တလို့ကိုကျွန်တော်မုံရင်လဲမုံရည်ဆိုပြီးတော့ပြီသူလို့လို့အကျိုးစစ်အာနာရှင့်တိုက်ပွဲအောင်းနိုင်ရေးအကျိုးတွေကျွန်တော်ပြောနေခြင်းဖြစ်တယ်เนาะဆိုတော့ခမရတို့ပြည်ထဲမှာရှိတဲ့ခေါင်းဆောင်ကြီး ทีดีโลที่เคส่าม้านี่บาลเลยสว่าเมียนเนี่ยลูกนี่อุทุทะเพอุทุทะเพ ABSD อ่ะก้าวสองนี่เค้าก็มาอายี้ตาลวันชื่อเนาะก็ระต้านตาเลนะไก่เนี่ยเซอร์ไพวัลสตราทีจี้ဖြစ်တယ်เนาะใดต้านตาเลนะไก่เนี่ยတို့ရှိလာရင်လဲတို့ပြစ်ပယ်လို့မရတို့လက်ခံမှာပဲကိုญညီมาပဲတို့ရှိတာလေးจွ้วมาပဲเนาะတို့ရှိမဲ့ရှိမဲ့စေးလေးနဲ့ကုมาပဲတို့ရှိမဲ့ရှိမဲ့မီโยမောင်ပြည့်လက်နေလေးခွဲပြေးมาပဲเนาะတို့ကတော့ के सेजगा टा ဝင်ကြည့်တဲ့လူတွေ एबीएस डीएस ကခမရတီဒီ86ရေလိုဘုံနောက်ပိုင်းမှာ एमटा एम လာအကြီးအမားဆုံးဗမာလူမျိုးစု ਨੇ ဒီတိုင်းရင်းသားတွေ ਨੇ စက်သွင်းလမ်းကြောင်းအဖြစ်စောင့်ရွက်ခဲ့တဲ့အတွေ့အကြုံရှိတဲ့တိုင်းသားခိုက်သားတွေရှိတဲ့နိုင်ငံရေးမြို့ဆေးရေးအမြင်ကိုပြည်စုံနဲ့အမားတွေကိုလည်းသင်ကန်းစာယူခဲ့တဲ့ ကောင်းဆောင်လေးဖြစ်တယ်เนาะအဲ့တော့ခင်ဗျားတို့ ABS ဒီကောင်းဆောင်လေးကိုကျွန်တော်အထူးလေးနေထားပြီးတော့ပန်ချားလို့တာကเนาะဒီကလေးနီလာကြီးอ่ะချာနာရှင်ပြုတ်ကြရေးတွေ့ဒီနေ့21ဇူနဲ့ခင်ဗျားတို့ကဟိုဒေါက်တာဆေမင်းဆိုရရတာဝန်ရှိတဲ့ပုံစံကြီးသူတို့လည်းပါတယ်เนาะဆိုတော့ဒီပုံစံကြီးဟာဒီအတွေ့အကြုံတွေဖျက်သန်းခဲ့ပြီးပြီเนาะစကားသူတို့အင်တာဗျူးတွေကျွန်တော်ကြီးလိုက်လို့ရှင့် မရောက်မလွန်အင်တာဗျူးတွေဖြစ်တယ်เนาะဒီလက်နေကန်တွန်လိုင်းရို့အပြည့်အဝထောက်ခံတာလည်းမဟုတ်ဘူးဒါပေမဲ့လက်နေကန်တွန်လိုင်းရို့မလုံနယ်လို့လည်းမပြောဘူးသူတို့ကဂျာတဲမှာငါတို့မလုံနယ်မသိမ့်ဘူးလို့ပြောရင်ငါတို့ကတော့ဆဲတော့မှာပဲဆိုတော့ခင်ဗျားတို့တကယ်လဲတကယ်ပဲလက်နေကန်တွန်လိုင်းရေးဟာ feasible ဖြစ်တယ်เนาะကျွန်တော်ကတောခိုတယ်ဆိုပေမဲ့ကျွန်တော်ကတောထဲမှာ NL တစ်ပွဲလုံး နောက်ဖြစ်မနေလက်လက်ไก่တင်တာတက်ရမင်းဆိုတော့ကျွန်တော်စကားမှာတနအကျောက်ဆုံးနဲ့လက်လက်မไก่ဆုံးကျွန်တော်တယောက်ပဲရှိတယ်ကျွန်တော်ပြောတယ်တင်လဲတင်ချင်းကလက်လက်ไก่နဲ့တင်တာတော့ငါမတက်ဘူးကျွန်တော်ဘေးကမှာတနထောင်ရင်တော့မအိတနကဘယ်ဘက်ကနေနေတယ်အဲ့နေတဲ့ဘက်မှာလဲကျပြီးကြည်ဆံထွက်သွားမှာဆိုလို့ကျွန်တော်ဘုပဲချမ်းမတော်နေတယ်ကြံရတော့ကျွန်တော်သူရဲဘောကြောင့်သူရဲဘောကြောင့်လို့ပြောရင်ပြောကျွန်တော်တနကိုအင်တာန်ကြောက်တယ်အင်တာန်မုံးတယ်ကျွန်တော်ဆီအာနာရှင်ကိုလည်းအင်တာန်မုံးတယ် နော်ဒါပ hmm, um? ေမဲ့ကျွန်တော်မုန်းလို့ခင်ရလို့မုန်းရမေးကျွန်တော်ကြောက်လို့ခင်ရလို့ကြောက်မေးမဟုတ်ဘူးဒီတနတ်ကိုလည်းမကြောက်ဖ ೇನೆ ဆင့်မြေမျိုးကိုလည်းမကြောက်ဖ ೇನೆ ဆရာနာရှင်နေနေနော်ဗရဗျံကြားတာတပ်ပွဲဝင်ခဲ့ဘူးတဲ့နိုင်ငံရေးတွေးယုံတွေးကြုံဆေးရေးတွေးကြုံရရှိတဲ့လူကြီးကနော်ဒီ ABS ရဲ့ခေါင်းဆောင်နေတော့ကိုမျက်စိအောင်မဖြစ်ဖြစ်ခဲ့တာကိုမြင်ခဲ့ရတဲ့ဒီဒေါက်တာစိန်ဝင်းဆိုရမြို့သားညွန်ပေါင်းဆိုရခေါင်းဆောင်ကစပီကောက်လို့ပါပြောပါနော်ကျွန်တော်မှားနေတယ် ကောင်းနေခမားမှားနေတယ်လက်နဲ့ไก่တော်ਾਂကြီးอ่ะတကယ်ရွေးရမဲ့လမ်းဖြစ်တယ်ဆိုလဲပြောပါเนาะတကယ်ဒီလားတော့တိုင်းပြည်အတွက်ပုံနစ်นาကြီးကျွန်တော်တို့ရဲ့အညွန်အဖူးဒီဒီလူငယ်တွေကိုတည်လွင့်ဖို့ဆိုဖြစ်နေပြီတကယ်လို့ဒီဥစ္စာជីထွားလာရင်လည်းပဲတိုင်းပြည်ညံ့ညက်ချေတော့မင်းမជីထွားလာရင်အချိန်မုန်ခမ်းရင်လည်းတိုင်းပြည်ရဲ့အနာကကျေဖွင့်နေဘဝပြက်တော့မင်းကျိုးတော့ပြဲတော့မင်းဖျားနာပြီးသေတော့မင်းချင်းချင်းတက်ကြတော့မင်း ဒေါ်လာန်ဖြိုးရပါလေ။ခင်ဗျားဒေါ်လာန်ဖြိုးမပါရဲကျောင်းသားလှူရှာမှုဒေါ်လာရေးဆိုတော့လော့ကောင်မရှိဘူးဗျ။တကယ်တန်းတုံးတို့ကတော့မတူတက်တော်ဆောင်ကိုတတ်ခဲတာပဲ။တက်တော်ဆောင်ဆိုရင်တန်းယုံကြည်မှတ်ထားတာ။နော်။ဆိုတော့ခင်ဗျားတို့ပြောပါနော်။ခင်ဗျားတို့တာဝန်ရှိပါလေ။တကယ်လို့ဒီအချိန်ကျမှမပြောဘူးဆိုရင်နော်။ခင်ဗျားတို့မှတာဝန်ရှိပြီနော်။မှန်တယ်ဆိုရင်လည်းအေးလက်နောက်ခံဒေါ်လာရေးကိုလှုပ်ပါ ခင်ဗျားတို့ပုံမှန်လည်းထောက်ခံပြီးမှန်တယ်လို့ပြောပါကျွန်တော်ကခင်ဗျားတို့ကြိုက်တယ်လို့ပြစ်ပြောပါကျွန်တော်လက်ခံတယ်ကျေနပ်တယ်ဟိုလိုလိုဒီလိုလို ਨੇ ဒီလိုပြောနေခြင်းဟာနှုတ်ဆက်နေခြင်းဟာဒါခင်ဗျားတို့မှာကြီးမာတဲ့တောင်းရှိတယ်တချင်ကြခင်ဗျားတို့ရှင်းရဒါဒီစကားတို့ကျွန်တော် ABS ရဲ့ကောင်းဆောင်တင်နဲ့ဒီဒေါက်တာစိန်ဝင်းအဆွေရမှာအဆင့်အသေးသေးမှာတောင်းထမ်းဆောင်ခဲ့တဲ့ တော်မှရှိတဲ့လူတွေအတွေ့အကြုံရှိတဲ့လူတွေအားလုံးအကြောင်းညစ်တယ်ရခဲ့เนาะဆိုတော့အခါကျတော့ကျွန်တော်ပြောချင်တာကဤခုံးချုပ်အနေနဲ့ကျွန်တော်ပြောချင်တာကအကောင်းဆုံးနိလာကလူလူရှားမာနေပါလူလူရှားမာနေပြီလူလူတဲ့မှာပဲတက်ပွဲပေါ်ဆောင်ပါเนาะတကယ်လို့လူလူ ਨੇ ကဲကွာသွားပြီဆိုတာ ਨੇ career နိုင်ငံရေး political stand က political aspiration ညီ human jet dia ခက်တဖြည်းဖြည်းဝေးกว่าသွားပြီတော်တဲ့ရောက်သွားတဲ့အခါမှာနံပါတ်၁ကပါလဲကျွန်တော်တို့တွေ့စ်ဂျုံခဲ့တယ်ဗျာတို့ငါတို့သွားမယ်เนาะဒါကျွန်တော်ကတော့အဲ့ဒီလိုမဟုတ်ပါဘူးကျွန်တော်ကတော့ကျွန်တော်900กว่า900ရွှေကောက်ပွဲအထိကျွန်တော်မြို့နယ်မှာ energy တွင်းမှုဖြစ်ကျွန်တော်လုပ်ခဲ့တယ်အဲရွှေကောက်ပွဲမှာအာနာမလွှဲတဲ့အတွက်ကြောင့် တဒဆင်းဝင်အစိုးရဖွဲ့စည်းရေးမှာကျွန်တော်တက်နိုင်ပြတ်ကူညီပေးခဲ့တယ်အဲ့ဒီကူညီမှုကြောင့်ကျွန်တော်လိုက်ဖမ်းလို့ကျွန်တော်ကမြို့တဲမှာနေလုံရလို့တို့ညမညမနေစာခါရတာနေစာရင်တွားတဲမှာတခုခုလုံနိုင်မလားဆိုတော့ထင်ခဲ့လို့ကျွန်တော်သွားခဲ့တာအဲ့ဒီအတွေ့အကြုံရကျွန်တော်မှားတယ်ပြောခဲ့တာเนาะအဲ့တော့ခင်ဗျားတို့ဒီမှာရှိရတဲ့ဒီစစ်ရေးကိုလည်းတကယ်ထိထိရောက်ရောက်လုပ်မယ်ဆိုတော့လူတွေကကောင်းဆောင်နေရ ဒီလမ်းကြောင်းဟာတကယ်မှန်သလားเนาะတကယ်မှားလောက်တည်သလားမဟုတ်တည်သလားเนาะဆရာဟောအလေးနဲ့ထားပြီးစဉ်းစားကြပါသူသဖြင့်ဒီနေ့ဥဆောင်မှုယူနေတဲ့ဒီ CRPH နဲ့ NUG ကခေါင်းဆောင်လေးเนาะအ ह သူဥဆောင်တဲ့သူတန်းခွဲလိုက်လို့ရှိရင်ခင်ဗျားတို့ NUG နဲ့ CRPH ခေါင်းဆောင်လေးဟာတော်ဝင်အကြီးဆုံးပုံစံဖြစ်ဖြစ် ဒီနေ့ပခုံးပေါ်မှာခရိုထမ်းတဲ့တာဝန်ကြီးဟာမြန်မာပြည်မှာဘယ်အဖွဲ့အစည်းကမှဘယ်ပုဂ္ဂိုလ်ကမှထမ်းနေတဲ့တာဝန်ကြီးမဟုတ်ဘူး1990ရွေးကောက်ပွဲကိုနိုင်အောင်တိုက်တာဒေါက်ဆာစွတ်ကြီးမဟုတ်ဘူးเนาะအဲဒေါက်ဆာစွတ်ကြီးအလံထောင်ပြီးတော့ပြည်တွင်းကနေပြီးတော့အသက်သွေးရွှေနဲ့ဒီ1990ရွေးကောက်ပွဲဟာအသက်သွေးရွှေပေးပြီးရွေးကောက်ပွဲငင်ရာဒါတဖြုံမျိုးတတ်ခံတာဒါဒီတိုင်းမဲ့ ဒီနေ့ပွဲကဒေါန်ဆန်းစုကြည်อ่ะเจเจชุ่ฉောက်တာခင်ဗျားတို့ပခုံးပေါ်มาဖြစ်နေတယ်เนาะအဲ့တော့ခင်ဗျားတို့ကပြည်သူလူထုကိုလမ်းကြောင်းမှန်ကိုတွားပြီးတော့ရအောင်ပို့ပြီးတော့တိုက်ပွဲအောင်တိုက်မယ်လူတွေလားเนาะဒါမှမဟုတ်ခင်ဗျားတို့ကပြည်သူလူထုကိုလမ်းကြောင်းမှားကိုဆွဲခေါ်ပြီးတော့เนาะလူငယ်တွေပုံနဲ့နောင်ပြည်သူလူထုတွေပုံနဲ့နောင်တိုက်ပြီးပို့ချေးအောင် စစ်အာနာရှင်ကိုပို့ပြီးအားရှိအောင်စစ်အာနာရှင်ကိုပို့ပြီးအားရှိအောင်เนาะခင်ဗျာဒီနေ့90ရောတိုက်သားခိုက်သားရှိတယ်ငယ်ရဆက်သားတွေနိုင်ရှင်ရှင့်ပခုံးချင်းရှင်မှု၄၅၆လားเนาะဘယ်ညာနင်းုံ ਨੇ เนาะဟိုမှာက technical အားဖြင့်လေဒတ်ကရေဒတ်ကဆက်သွယ်ရောကုံရှိနေတဲ့ဥစ္စာကိုเนาะတွားရှင်မယ်ဆိုတာကကျွန်တော်တို့ဟာဟိုဒါကြောက်ဖို့ပြောတာမဟုတ်ဘူးเนาะ စီမံရင်ရွေးတာမားနေတာကိုပြောနေတာဖာတုလိုခယုခုံဖင်းကြုံအောင်ဖြစ်မယ်ဆိုသလိုကျွန်တော်တို့ကဖာမဟုတ်ဘူးကျွန်တော်တို့ကခယုဆိုရင်ခယုနေရာမှာနေပြီးတော့ခယုရဲ့ strategy ကိုသုံးပါကျွန်တော်တို့တနေ့ရပြောခဲ့သလိုပဲအမားစစ်တပ်ကအမားပြည်သူလူထုနဲ့ကဲကွာနေကျွန်တော်တို့ကပြော soft power သူတို့က hard power soft power soft power မ انیہ မှာနေပါနော် ခင်ဗျကမ ्या ရောတော်တော့ရှင်တလန်းယောက်သွားဝင်သွားဝင်သွားတယ်လည်းပြန်တယ်ပြည်သူလူထုနဲ့ပို့ပြီးပို့ပြီးကင်းကွာသွားတယ်ခင်ဗျက ्या ရောတိုက်ပွဲတွေစင်နာစင်နာမှန်တယ်မရဘူးလေဖြေခုနကသူပုံမူကြီးဒေါက်တာမီမီဝင်းပတ်ပြောသလိုပြည်သူလူထုရဲ့တွေးွှေး၄နော်မပါဆိုခ ्या ရောတိုက်မှာအပန်ဝိုင်ဖိုင်ရလေနော်တော်တယ်မှာခ ्या ရောတိုက်မှာမဟုတ်ဘူးနော်တော်တယ်မှာစစ်တပ်ကလာပြီးတော့တိုက်ပွဲဟဲ့ဒီမှာဟဲ့စစ်တပ်ဓာတ်ကတော်ရဲကိုငါတို့ကြာမယ် လုံးမမဟုတ်ဘူးတော်တယ်လားခင်ဗျာကျွန်တော်တို့ဒီလူငယ်တွေပဲရှင်းနိုင်မလဲဆိုတော့ကျွန်တော်တို့ရဲ့ base ကမြို့မြို့ကအမင်းတရင်ပေးရမယ်တရင်လေးယူရမယ်ရိတ်ခါဆက်သွေးဤတရင်လေးယူရမယ်ပြည်သူလို့လက်ထွေးရမယ်တိုက်ပွဲ၄စင်မယ်တိုက်ပွဲတစ်ပွဲတိုင်းတစ်ပွဲတိုင်းမှာပြည်သူလူထုပိုတည်သွားမယ်တိုက်ပွဲပို့ကြီးလေဆင်အားနာရှင်ပိုသားလေးเนาะလူလူပဲကပုံနေနာလေးအဲ့လိုဖြစ်ခဲ့လို့ရှိရင်ဒီနေ့တမိုင်း ပေတာဝန်ကိုကျေပြောင်းမထပ်ဆောင်မဲနဲ့ပြည်သူလူထုကိုလမ်းမပို့တယ်ခင်ဗျာဒီတိုင်းဆက်သွိုင်းပြည်သူလူထုကိုလမ်းမပို့တာပြကျွန်တော်တိကျပြောမြင်ခင်ဗျာ CRPH နဲ့ NUG မှာအပြေအဝတာဝန်ရှိတယ်တိုင်းတည်းအခါဖြစ်မယ်လို့ကျွန်တော်ပြင်းပြင်းထန်ထန်သတိပေးလိုက်ပါနားဆင်တဲ့အတွက်ကျေးဇူးပါ